me na leo so nai me tei mi mai ke bong se ye di ka nge li ta pi ni bi kwe oh thank you for it are you excited apple ตัวนี้ก็ได้แล้วตัวที่หาผมที่ได้แล้วมาก็จะมากัดได้ผมอ่ะตัวที่ได้แล้วเปลี่ยนไปตัวเปลี่ยนขึ้นในเฉยกว่าเนเน่ทอดไปอ่ะบ่อันนี้ก็คุณน่ะโหตะชิงแก่ได้ถึงเนี่ยตูก็ได้ตูอ่ะตูสไตล์นี่เว้ยだแม้กูอ่ะปูมีหว่องโหลตูเนี่ยตูๆฉี่นี่บาล่ะบ่อดิก็ไอ้สิ่งบ่บาเว้ยลุโลงาบาเว้ยลุโลเดรีฟีชื่อได้เมชื่อได้ไอ้โหลบ่ตูใส่ได้มาไอ้โหลตูทุกคู่ลงเนี่ยตูเนี่ยยุ่งจริงมุดิดิโลผิดเนี่ยอ่ะบ่เอาเลยปูซาเลยจ้ะบ่ได้ตะเมียเปลี่ยนที่ลงไปแล้วตะเมียเดี๋ยวเสียเลยปะสักขณะอยู่ภิแล้วตะเมียไอ้เปลี่ยนเลิกเลิกผิดตัวมาสิไอ้เปลี่ยนก็ไอ้เปลี่ยนโหละตะเมียดีเดี๋ยวเสียอยู่ท้ายปะสักนึงโหอยู่จุอ่ะเลยภิแล้วพี่ๆจี้ปะสักมาဖြစ်ไปสิตะเมียไอ้จําหมู่เลยตะเมียเนี่ย YouTube Channel นี้ Subscribe ลงภิแล้วตะเมีย Channel นี้ก็ Like หมู่ภิแล้วจิมาสิมิงลาวะมิงลาရှင်ตะเมียรออารมณ์กูฉิเตอารมณ์ก็เลยไว้มีฉิจาเยตะเมียจิมุฉิบายရှင်ตะเมียคู่ย้ายเนี่ยรอจีจิรออิมัตเตยฉิบายရှင်ดิชิมิมาဆိုရင်တော့ตะเมียမော်တယ်ตะเมียအဆိုတော့မင်းตะเมียလီตะเมียအိမ်မက်တွေကိုပေါ့တော့ရိတ်ကူးထားပါရှင်ดิชิมิဆိုတာဒီသချင်းလေးကလည်းตะเมียရဲ့ရွှေမင်းလေးအိမ်မက်ပွဲမှာပါမှာဖြစ်ပါရှင်ဒီလာတဲ့မှာပဲကုလပိုင်း24ရက်နေ့မှာပဲတမီးကMMA ဆက်ပွဲလေးတစ်ခုလုပ်ဖို့ရှိပါတယ်ရှင်။အဲ့ MMA ဆက်ပွဲလေးကိုလည်းဒယ်ရီဒိဆီယာလေးတမီးကပူဇော်လိုက်တယ်ဗျဒယ်ရီတမီးကပွဲလေးတစ်ခုလုပ်ပေးတယ်။တမီးကဒယ်ရီဆီယာလေးပတ်ဆက်ခဏယူပြီးတော့တမီးကအဲ့ပွဲလေးလုပ်ဖြစ်သွားပါရှိ။အဲ့ပွဲလေးကကိုလည်းတမီးကဒီဒယ်ရီဆီယာယူထားတဲ့ပတ်ဆက်လေးကိုอยู่จั่วเลยพี่รอพี่ๆจี้เป็นเสร็จมาဖြစ်ပါရှင်ตะมี้ไอ้จําหมู่แล้วตะมี้เนี่ย YouTube Channel นี้ก็ Subscribe ลงพี่รอตะมี้ Channel นี้ก็ Like หมู่ပြောจิมาရှင်บะมาลงมาเลยส่วนเนาะมิงลามันเลโปรโมชั่นเอเรียมาจิมามาเลยဖြစ်ပါရှင်ตะมี้ตะมี้โหตะคานว่าติ่มจาติถั่วทาเลยชนะตาส่วนตะชิ้นเลโหแล้วตะมี้โหติ่มแม่ปิวีอัปเดตได้จังหมดตะเมียจีซุหมายติมาရှင်ပြောပါတယ်ပေါ့လို့ပြောပါတယ်ဆိုတော့ဘယ်လိုပြောလဲဆိုတော့ကျွန်တော်တို့အခုကျွန်တော်ဘဝရှင်တန်လာရတဲ့ live ဟိုဘဝတစ်ခုလုံးမှာဟိုပျော်ရွှင်ရည်ရှိတယ်ပေါ့ဒါကမျိုးမျိုးကြုံကြည့်တယ်ပေါ့နော်အဲရားထဲမှာဒါတမီးနဲ့ပတ်သက်တဲ့ပျော်ရွှင်မှုရတဲ့အားတော့ဘာမှမတူဘူးပေါ့နော်ပီတိပေါ့သူလှုပ်ရှင်တာလေးကို live လုပ်ပေးနိုင်တယ်ဆိုတော့ကိုဟိုဘယ်လိုမလဲကျင်းတဲ့စိတ်လို့ရှင်သူဖြစ်ချင်တာလုပ်ချင်တာလေးတွေကိုပရိသတ်ကလည်းဝိုင်းပြီးဖြစ်ကြတယ်ဝိုင်းဝဲစပอร์ตင်းပေးမဲ့သူတွေလည်းရှိကြတယ်အဲ့ဒီတော့ကိုတမိတော့ကိုဝန်တာပြီးတော့ PD ဖြစ်ရတဲ့စိတ်ပေါ့နော်အဲ့လိုကိုကိုဟိုကျင်းတဲ့မှုလေးတွေသူတို့တော့ကိုကျင်းတဲ့ဝန်တာရတဲ့ဟာလေးတွေအဲ့လိုမအားနဲ့မှမတူတဲ့ပျော်ရွှင်မှုပုံတိုင်းမျိုးတွေကျွန်တော်ခံစားရတာပေါ့နော်ဟုတ်ပြီပြရကျိုးတယ်ဒါနဲ့တာပေါ့ဟုတ်ကဲ့ဟုတ်ကဲ့အဓိကတော့ဟိုတမိကြတော့လေဒါကလေးပဲရှိသေးတယ်ဆိုတော့ဒါကမှကျွန်တော်တို့ကြတော့ဘာပြောတာဝန်ယူပေးရမယ့်အရာတွေအများကြီးရှိတာပေါ့နော်အဲ့ကြကိုပဲလိုက်လုပ်ပေးရတယ်အစားဆုံးပေါ့အဲ့ဒီမှာကိုလုပ်ပေးတဲ့ဟာတော့ तू ကစ조사တယ်အဲလိုက်လုပ်တယ်ဆိုတော့အရန်ပြောရအောင်လေပေါ့ကလေးဆိုတာပြည့်တိုင်းပဲဗျာဟိုဒီရွယ်မပြောနဲ့နည်းနည်းကြီးတဲ့ရွယ်တော်မှာဗျာသူတို့စိတ်မပါရင်ဟိုတောင်းတောင်းထမင်းတော်စားတာမဟုတ်ဘူးဗျာဟုတ်တယ်လားအဲ့တော့သူတို့ကလည်းစိတ်ပါလက်ပါနဲ့ဒီဟာကိုစိတ်နေပြီးလုပ်နေတာမြင်နေရတဲ့အတွက်ကြောင့်ကိုလုပ်ပေးရတဲ့ဟာပင်မနဲ့လုံးမခံယူတော့ပေါ့နော်အဲ့လိုကိုပောက်ခဲ့တဲ့တချင်းတွေမှာအကြိမ်ဆုံးတချင်းကိုပြောပါမယ်ဘယ်တချင်းဖြစ်မလဲအဲတမီးကအကောင်လုံးကိုချိန်ပါရင်ရှင်တမီးကတင်းဆောင်လောက်ရတယ်လေချိန်ပါရင်ရှင်အစူရောလောက်ရတယ်ချိန်တယ်မော်ရီလောက်ရတယ်လေချိန်တယ်တမီးကအကောင်လုံးကိုချိန်ပါရင်ရှင်တမီးအခုတချင်းလေးဆိုနေပါရင်ရှင်ဒီချင်းလေးကိုလည်းပြည့်တက်တည်းကအများကြီးတိမက်ပြပြီးထပ်အားပေးပါလို့ပြောချင်ပါတယ်ရှင်နောက်ထပ်တချင်းတွေကိုလည်းဒီလိုမျိုးလေးအားပေးပါလို့ပြောချင်ပါတယ်တမီးခုနကလည်းပြောမယ်တမီးကိုအာစီချီနေတယ်လို့ပါပဲတမီးအရင်လည်းပြောရပါတယ်ရှင်တမီးစူးစားကြိုးလည်းနေပါတယ်လို့နော်တမီးစူးစားကြိုးလည်းနေပါတယ်တမီးတချင်းတွေရလို့ပဲအားလုံးချစ်တဲ့မင်းသမီးလေးဖြစ်အောင်ထပ်စူးစားသွားမှာဖြစ်ပါတယ်ရှင်သူအဲ့ဘက်မှာဆိုလည်းတချင်းတွေကိုအရင်ပေါ့နော်ဒေချာလေးစီးစက်လေးကျွန်တော်တို့ကဟိုလုတ်ပြီးတော့ဟို
ลงทาวายบ่เนาะช่วยมาได้ไอ้บานี่ถั่วมาว่ะดีละ24เจ้าเราเลยลงเลยกวยเล็กๆลงไปมาตะคายโปรโมชั่นบ่เนาะโปรโมชั่นกวยเล็กๆขายลงไปมาไอ้นี่มาบ่ดูดาบาเนี่ยจะคุยกันจ้ะเราคุยเข้มหมดเลยคุยเข้มหมดเราจะเราบาลงเลยสรเราเราไอ้บานนี้ของเราเมมโมรี่สติกเล่เนี่ยบ่အဲ့တော့ဒီ event လေးအထက်မှာပါတဲ့ app လေးကိုလည်းတို့ကြည့်လို့ရမယ်ဝယ်သွားတဲ့လူတွေလည်းအဲ့ stick လေးကတို့ရဲ့ personal use မှာအသုံးတည်မယ်ပေါ့နော်အဲ့လို secure လေးနဲ့နည်းနည်းတော့ဟိုကုန်ကြရနေပို့ပြီးများတာပေါ့နော် creativity ခွေတစ်ချက်စားလဲဆိုရင် memory stick ကကျတော့နည်းနည်းပို့များတာပေါ့နော်များပြီဒါပေမဲ့အဓိကတော့သူ့ရဲ့အမှုပညာလေးကိုဟိုပရိသတ်ကလည်းအမတ်တရားတင်ထားလို့ရတဲ့ပုံစံမျိုးလေးဖြစ်အောင်လို့ကျွန်တော်စီစဉ်ထားတယ်အဲ့ပွဲလေးကလည်းအဲ့ဒီမှာဘယ်လိုမှမတူအောင်လဲအစီအစဉ်လေးနဲ့ပေါ့နော်လုပ်ထားတယ်ပေါ့အဓိကတော့အဲ့ဒီခုန memory stick လေးနဲ့ကျွန်တော်တို့ရောင်းချပေးမယ်ဒီကတော့အမတ်တရားပေါ့နော်အရင်အများကြီးတော့မပေါ့အဲ့ဒီပွဲလာတဲ့လူတွေအမတ်တရားတင်းသွားခြင်းလေဆိုရင်တင်းသွားလို့ရအောင်လို့မမိုးစတက်ဒီမှာတုံးမြက်ကျဲတဲ့ဖီမန်လေးအဲဗန်ဆိုတဲ့ logo လေးနဲ့ပေါ့အဲ့လိုလေးစီတင်ထားပေးပါလိမ့်မယ်ဟုတ်တော်ရင်ဒေဒီကိုကျေးဇူးများကြီးတင်ပါတယ်ရှင်မမေကလည်းသူတို့မိတ်ကဲပြင်ပေးတဲ့အတွက်ကြောင့်မကျေးဇူးတင်ပါတယ်ရှင်ပြောချင်ပါတယ်မမေကတော့ပန်ပုန်းနေပါတယ်မမေကလည်းနောက်ကလေအင်ဂျီဝေစားတယ်မိတ်ကဲဒီကိုပန်ပုန်းနေပါတယ်ရှင်ဟုတ်တယ်ဟုတ်တယ်သူ့မိသားမမြင်မှုကြောင့်ပေါ့ကျွန်တော်ကတော့ဒီဟိုကသူတို့မင်းနဲ့တူတူတွဲတွဲပြီးတော့မြင်မှုကြရပါတော့သူ့မိသားတိတ်မမြင်မှုကြောင့်အဲသူ့မိလည်းဒီအဲဗန်ထဲမှာတပုတ်ပါထားတယ်ပေါ့မနေ့ပါခိုင်းထားတာသူ့မိသားအဲ့လိုမပါချင်ဘူးအဲ့လိုနောက်ကနေတော့ကိုလုတ်ပေးကြတယ်အဲ့လိုပေါ့ကျွန်တော်တို့အဲဒီအဓိကသူမိန်းကလေးဆိုတာဒီဝက်စားတွေမိကက်တွေကျွန်တော်လည်းလုတ်လို့မရတော့ဘူးလေသူကလည်းသူ့မိမိကက်လင်းပေးတာပဲအရင်သဘောကျတာအခုတော့မိကက်ကခေါ်ပေးတယ်သူတော့မရအောင်သူ့မိလင်းပေးအဲ့လိုပေါ့အခုအဲဗန်တော့ရှောက်မှာဆိုရင်သူ့မိပဲကုန်လင်းပေးတာတကယ်ဟဲပြီးရောပေါ့နော်သူ့မိလည်းတခြားသူကတော့ပရမရင်တော့ကဒီတိုင်းပဲဟိုသူ့ကိုဝင်လို့နေတော့သူကဒီတိုင်းပဲမိကက်တင်နေတက်ထလာပေါ့အဲ့ဒါကလည်းဒီဘက်မှာလာပြီးတော့သူက use ဖြစ်သွားတာအသုံးပြုလို့ရသွားတာပေါ့အဲ့လိုလေသူတို့ကလည်းအကုန်လုံးဒါအမေကလည်း make up ပြင်နေအဝတ်အစားစင်နေအဖေကလည်းအဲ့လိုဟိုသူကျင်းတဲ့ချင်းဆိုတဲ့ like ဟိုကူညီပေးတယ်ပေါ့နော်အဲ့လိုနှုတ်နှစ်ဖက်ဆုံသွားတာပေါ့သူရဲ့စူးစမ်းမှုမိဘတွေရဲ့ဟို like လုပ်ပေးမှုရဲ့ပြီးရင်ဒီလိုမျိုးအခုဟို UG ကညီလေးတို့ဆိုလည်းအကုန်လုံး one one sporting ပေးတယ်ပေါ့နော်ဖြစ်ချင်းနဲ့လုပ်ချင်းနဲ့ဟာလေးတွေဝိုင်းပြီးလုပ်ပေးတယ်အဲ့လိုမျိုးဟာလေးပေါင်းဆက်သွားပြီးတော့အဲသူရဲ့ပါရမီလေးနဲ့ဒီလိုမျိုးလေးပြည်သက်ကချစ်ခင်မှုရတာပေါ့နော်အားလုံးရဲ့ကျေးဇူးတွေပါပဲနော်လေကံရဟောင်းမှာသူနောက်ကလေးကံရတော့ဒါအဲ့ဆိုရင်ဒါပြောမေးပါအောင်အမတ်တရားလေးပေါ့ဒါဖေးကြီးကဒီလေးကပြနေရတာဆိုတာအဲဒါရအဲတမိညင်ညေတော့လီနစ်ခွဲတော့ကတမိအဲမော်ရီရှောက်တော့ပေါ့နော်အဲအဲ့ဒီမော်ရီရှောက်ပွဲမှာပဲတမိကအမုံရွှေကပ်မုံရွှေကပ်တော့လေဒေရီကအဲ့လိုမျိုးမုံရွှေယူလေဗီဒီယိုရိုက်ပြီးကပ်ပြတယ်တော့ကဆောင်းရင်ပတ်ပြီးတော့သူကပ်တယ်ဆိုကျွန်တော်ကြည့်ထားပါတော့ကြည့်ထားပြီးဓမ္မကဆိုကျွန်တော်ကပ်တယ်ဟိုမှာအတူကြည့်တာလည်းပြပြပြောသူပြန်ချစ်တဲ့ချိန်ကလည်းနည်းနည်းထောက်ပေးရတာပေါ့အဓိကခုနကဟိုတချင်ခဲ့တဲ့ချိန်လေသူကတယ်သူကသူစတိုင်နေပဲဒါပေမဲ့ကိုကပုံမျိုးအောင်လို့အတူနဲ့တူတူရှိနေပါလားပေါ့အဓိကအဲ့စိတ်ပေါ့ဘာပဲလုပ်လို့ငါပါပဲလုပ်လို့အဲဒေရီဖေးရှိတယ်မင်းရှိတယ်အဲ့လိုပေါ့သူစိတ်ထဲမှာအဲ့လိုသူခုလုံးနေသူရဲ့ယုံကြည်မှုဒီအဲဒီလိုဖြစ်နေတာပေါ့အရင်တည်းရှိနေတာသူကသူလည်းလုပ်တတ်တယ်ဒါပေမဲ့ကျွန်တော်ကလိုက်ပြီးတော့လုပ်ပေးနေတဲ့ခါကျတော့သူမှယုံကြည်ချက်ရှိတယ်အာဒေရီပဲတူတူရှိနေတယ်ဆိုတာအဓိကအားပေါ့သူတော့အားလေးဖြစ်အောင်လို့အထောက်အပံ့ပြအောင်လို့အဲ့လိုပေါ့အာဖြစ်အောင်လုပ်ရအောင်အာဖြစ်နော်ဒါကတော့ပြောရတော့တယ်မှာလိုက်ပြောအဓိကသူစိတ်ရှင်လန်းနေတယ်ဒီကလေးကလည်းစိတ်ရှင်လန်းနေမှာလုပ်တယ်သူပို့ပြီးလုံနိုင်ပါတယ်နော်အဲ့လိုမျိုးတွေပါဒီမှာလေးကရဲ့ပုံစံမျိုးဘေးကြီးကကပြနေတော့ပြန်ကြည့်ပြီးမရည်ချင်ဘူးလားဒေရမိမကြီးလေတူရဲ့လို့ထင်တယ်နော်ကပြောရည်နေရတာကတော့သူသဘောကျတာပဲသူ့ကိုလည်းပြောပြနေရတာပဲအဲ့လိုမျိုးလိုက်ပြောကြောင်အလုပ်ပြကြတယ်ခိုးပြီးလုတ်ဖြစ်တာလားအဲအဲ့လိုဖြစ်သွားတာပေါ့တော်တော်ငငယ်တော့ကလည်းကျွန်တော်အချင်းတွေပါဆိုးတယ်ဗျငငယ်တော့ပါတော့ဟိုဒီတို့ကျွန်တော်ခေတ္တဟစ်ပေါ်တွေပါဆိုတော့ဒါပေမဲ့ဒီလိုမျိုးကြီးတော့ဟိုဆိုရှယ်မီဒီယာခင်ဖို့တဲ့ခါကျတော့နည်းနည်းလေးဟိုလုတ်ချင်တာလေးချပြဖို့တင်တာလေးချပြလို့မရအောင်ပေါ့ဒါပေမဲ့လည်းအခုအဲ့လိုပြောလို့ကျွန်တော်ကငကိုတကယ်ရှိပြီးသားမို့တမီးလုံနေတဲ့အချိန်မှာကျွန်တော်လည်းလိုက်ပါလို့ရတယ်လုတ်လုတ်တိုက်တယ်ဆိုတာတက်ကိုတကယ်တော့တမီးကိုအဓိကထားတာပါတမီးလုတ်တာလေးတမီးပေးမှခုနကပြောသူရှိပြီးတော့ကိုကလည်းလိုက်လုတ်ပေးနေခါသူလည်းပြုံးမယ်ပေါ့တခြားဥမာဗျာအဖေကန်ကြိုက်နေတယ်ဗျာဆိုရင်တခြားစိတ်နဲ့သာကျွန်တော်ပါရဆိုသူပြောတယ်လေတကယ်ဖေကိုသူမူးထည့်ပြောလို့ရတယ်သူကိုယ်တိုင်လည်းတကယ်တကယ်မှဟိုတခြားဟိုရိုက်ခွာရှိပါတယ်ဖေနေရထားပြီးတော့အဲ့လိုခုဆိုလဲကိုနေတို့နဲ့ကားဆိုသူရုပ်ရှိကုန်တင်တော့မယ်လေအဲ့မှာကိုနေတို့ကသူ့ရဲ့ဖေပေါ့အဲ့လိုသူရိုက်တယ်ဒါပေမဲ့ဒီလိုမျိုးရှူတင်ရိုက်ခွာရကိုနေတယ်မှာလဲကျွန်တော်ကတော့လျှောက်လိုက်ပြီးရိုက်ပြီးနေခါကျသူတကဒါဟိုကိုကိုဖို့တမေဖြစ်နေတာပေါ့နော်အဲ့လိုမျိုးသူ့ကိုသူလုံချင်မှုလည်းရှိပါတယ်ပြီးတော့ပေါ့ပါတယ်ဖြစ်တယ်အဲ့လိုမျိုးလေးလုတ်ပေးနေအဲ့လိုထက်တဲ့ဝင်ပါတယ်ဒီလိုကူလာဖြစ်သွားတာအဲ့လိုလေအဲ့ဒီရကအခုဆိုရင်ဒါတိရစ္ဆာန်လုံးတော့လုံးလာပြီနော်တိရစ္ဆာန်တော့ဗဇင်းရလို့တော့အဲတော့ဒီလေးနှစ်ခွဲငါးနှစ်တော့လက်တာပါရှင်တိရစ္ဆာန်တော့အခုဒီလေးလုံးတယ်လို့နော်အဲကျွန်တော်ကလည်းမကြိုက်ကြတော့မယ်ဆိုတော့ပြောပြပါဦးအဲတိရစ္ဆာန်အဲ့ကားလေးကတော့အဲချိန်လုံးမကားလေးဖြစ်ချိန်လုံးကားလေးမှာတော့တိတိရစ္ဆာန်ထားပါရှင်အဲ20ရုံတယ်မဟုတ်လား20လို့ဒီလား20နှစ်နေဒီလား20နှစ်နေရုံတင်มาပဲဖြစ်ပါတယ်ရှင်အဲ့ချင်းကြိုင်လည်းပြည့်တဲ့တည်းကသမီးတို့အများကြီးအပိကိုပြောတင်ပါတယ်ရှင်
วันนี้เลยยังปู่เราจะมาอยู่สักจังเนาะมาตบีย้ายชิ้นไหนมาตบีเราจะติดชิ้นนี้ดีเอ็มไปใจเลยตบีเวลาอาไปปู่เจอจิ้มไหมใช่ก็จะอาบวะ I love you อารมณ์ชิลลี่ที่มาเลยเนาะ